အားလုံးမင်္ဂလာပါကျွန်တော်ဘူးပါဒီနေ့ကတော့ဒီဂျပန်ဘာသာစကားကိုလေ့လာနေတဲ့မြန်မာလူမျိုးចောင်းသားတွေရဲ့အဲဘာသာပြန်ဆိုခြင်းကြောင့်ဖြစ်ပေါ်လာတဲ့အသုံးနှုန်းလွဲမှမှုတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမအဆုံးအနေနဲ့တော့ကျွန်တော်ဟိုတလောကရေးထားတဲ့စာလေးပေါ့နော် post လေးတော့တင်ပြလိုက်တယ်ဗီဒီယိုထဲမှာတော့မရှင်းပြရသေးဘူးပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့နံပါတ်1ကတော့ဂျီကိုရှော့ဂိုက်လောက်တဲ့အခါမှာကျွန်တော်တို့ဘာသာပြန်ဆိုခြင်းကြောင့်ဘာအမှားတွေဖြစ်ပေါ်လာသလဲဆိုတာပေါ့နော်အဲ့တော့ဂျီကိုရှော့ဂိုက်ចောင်းသားတွေကလောက်ကြတယ်ဆိုရင်ဥပမာဝါတာရှီဝကိုယ့်နာမည်ကိုမိတ်ဆက်ပြီးတဲ့အခါမှာပေါ့နော်ဖူငုံသေးဒက်စ်ဖူငုံသေးတို့မိုရှိမတ်စ်ဖူတို့ယွန်ဒဲကူဒါဆိုင်ဖူတို့ယွန်ဒဲကူဒါဆိုင်ဆိုပြီးတော့မိတ်ဆက်လေးရှိကြပါတယ်အဲ့ဒါကဒီကျွန်တော်တို့ဂျီကိုရှော့ဂိုက်အလုတ်ခေါ်တဲ့အခါမှာအင်တာဗျူးခေါ်တဲ့အခါမှာကျောင်းရဲ့အင်တာဗျူးတွေမှာမပြောသင့်တဲ့အသုံးနှုန်းဖြစ်ပါတယ်အဲ့တော့မြန်မာလိုဆိုရင်တော့ကျမနာမည်ကဖူးငုံသေးပါအဲကျမကိုဖူးလို့ခေါ်နိုင်ပါတယ်ဆိုပြီးတော့ဘာသာပြန်လိုက်လို့ယွန်ဒဲကူဒါဆိုင်ဆိုပြီးတော့အသုံးနှုန်းလွဲမှားခြင်းတွေဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်တို့အလုတ်အင်တာဗျူးကျောင်းအင်တာဗျူးတွေမှာကျွန်တော်တို့ formalဂျီကိုရှော့ဂိုက်လုတ်တဲ့ self introduction လုတ်တဲ့နေရာတွေမှာဖူတိုယွန်ဒဲကူဒါဆိုင်ကိုနာမည်ကျော်တိုယွန်ဒဲကူဒါဆိုင်ဆိုတာတွေကတော့မပြောသင့်ပါဘူးမပြောပါနဲ့လို့ကျွန်တော်ပြောချင်ပါတယ်အဲတကယ်လို့ကိုနာမည်ကိုပြောချင်တယ်ဆိုရင်တော့လေဥမာဖူတိုမိုဒါစီခါရဖူတိုယောဘာရက်တေအီမတ်စ်နော်အဲတငယ်ချင်းတွေကတော့ကိုဖူလို့ခေါ်ကြပါတယ်ဆိုပြီးတော့ပြောချင်တဲ့ပါဆိုရင်တော့ထည့်ပြီးတော့ပြောလို့ရပါတယ်ဒါပေမဲ့ဂျီကိုရှော့ဂိုက်မှာတော့ကိုကိုဘယ်လိုခေါ်ပါဆိုတာကတော့မလိုအပ်ဘူးလို့မိတ်ဆက်တဲ့ခါမှာမလိုအပ်ဘူးလို့ထင်ပါတယ်ဒါကတော့ဂျီကိုရှော့ဂိုက်လုတ်တဲ့ခါမှာကျွန်တော်တို့မြန်မာဘာသာပြန်ဆိုခြင်းကြောင့်ဖြစ်ပေါ်လာတဲ့အမှားနံပါတ်1ပေါ့နောက်ခုကတော့ကျွန်တော်တို့ဒီဘာသာစကားမှာကျွန်တော်တို့ greetings နှုတ်ဆက်တဲ့စကားလုံးနေရှိမယ်နောက်တစ်ခုကတနိုင်ငံနဲ့တနိုင်ငံနဲ့မတူတဲ့ခါမှာကျွန်တော်တို့ဟိုအားရစက်စလို့ခေါ်တဲ့ greetings ပေါ့နော်သူများနိုင်ငံမှာရှိပေမဲ့လည်းကိုယ်နိုင်ငံမှာရှိတယ်မှရှိမှာဟုတ်အဲ့ဒါမျိုးတွေမှလည်းကျွန်တော်တို့ဘာသာပြန်ဆိုတဲ့အခါမှာအသုံးနှုန်းအမှားတွေဖြစ်တတ်ပါတယ်ဥပမာအားဖြင့်ဆိုရင်တော့ကျွန်တော်တို့ ogenki deska ogenki deska အဲ့တော့ ogenki deska ဆိုရင်စာအုပ်တော်တော်များများမှာကတော့ကျွန်တော်တို့နေကောင်းလားဆိုပြီးတော့ဘာသာပြန်ကြရတယ်ပေါ့နော်အဲ့တော့နေကောင်းလားဆိုတော့ဘာသာပြန်ဆိုခြင်းကလည်းမမှားပါဘူးဒါပေမဲ့ကျွန်တော်တို့ကဘာလဲဆိုတော့ ogenki deska ကိုကျွန်တော်တို့က greetings အနေနဲ့သုံးတာဖြစ်ပါတယ်ဂျပန်လူမျိုးတွေကအဲ့တော့ ogenki deska ဆိုတာက how are you ဘယ်လိုလဲhow are you နေကောင်းလားဆိုတဲ့ဟာပေါ့နော်အဲ့တော့ကျွန်တော်တို့ကចောင်းသားတော်တော်များများကဘာလဲဆို ogenki deska ကိုကျွန်တော်တို့ကနေကောင်းလားဆိုပြီးမြန်မာဘာသာပြန်ဆိုခြင်းနဲ့ပွားချက်တဲ့အခါမှာတကယ်နေကောင်းလားလို့မေးတာထင်ပြီးတော့ဟလာအာခီနိုဝါအာတမကအီတခတ်တက်ဒက်စ်တို့ ਉਹਨਾਂ ကကအီတိုက်ဒက်စ်တို့ဒါမျိုးတွေသွားပြောရမယ်ဆိုပြီးတော့ထင်တတ်ပါတယ်အဲ့တော့ ogenki deska how are you ဆိုတဲ့ greetings မှာသူ့ရဲ့အဖြေဒီဘာလဲဆိုတော့ okage samade genki desu okage samade genki desu အဲ့တော့အဲ့ဒီ okage samade genki desu ကိုလည်းကျွန်တော်တို့က I'm fine thank you စသဖြင့်ဒါတယောက်နဲ့တယောက်နဲ့တွေ့တဲ့အခါမှာဟိုဘယ်လိုလဲနေကောင်းလားဆိုရဲဟာမျိုးထက်ဆိုင် how are you I'm fine thanks I'm fine thank you ဆိုရဲ greetings သဘောမျိုးဖြစ်ပါတယ်အဲ့တော့ ogenki desu ကိုလည်းကျွန်တော်တို့နေကောင်းလားလို့မြန်မာလိုဘာသာပြန်ဆိုခြင်းအပြင်ကျွန်တော်တို့တကယ်နေကောင်းလားနေမကောင်းဘူးလားမေးတာမဟုတ်ဘူးဆိုတာကိုလည်းဒီနေရာမှာဂရုစိုက်ရပါမယ်နောက်တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ arigato gozaimasu arigato gozaimasu arigato gozaimasu ကဘာလဲဆိုတော့ကျွန်တော်တို့ကျေးဇူးတင်ပါတယ်เนาะအဲ့တော့ arigato gozaimasu ကို N5 level အခြေခံ level မှာဘယ်လိုပြန်ဖြေရလဲဆိုတော့ကျွန်တော်တို့ doitashimashite ဆိုပြီးတော့ကြက်ခဲ့တယ်ပေါ့เนาะအဲ့တော့ arigato gozaimasu doitashimashite तू อ่ะ pair ပေါ့เนาะနှစ်ခုပါကြက်ထားအောင်ပေါ့เนาะဒါပေမဲ့ကျေးဇူးတင်ပါတယ်ဆိုရင် doitashimashite ကိုကျွန်တော်တို့ဘာသာပြန်လိုက်တဲ့အခါမှာဘာလဲဆိုရပါတယ်ဆိုပြီးတော့ဘာသာပြန်ထားတယ်အဲ့တော့ရပါတယ်ဆိုရင်ចောင်းသားတွေကအဲ့ဒါကိုဘာသာပြန်တာကို doitashimashite ဆို shimashite ဆိုတာရပါတယ်ဆိုပြီးတော့ကြက်ပြီးရင်ဘာဖြစ်တယ်လဲဆိုတော့စူမီမာဆင်တောင်းပန်ပါတယ်ဆိုတဲ့စကားလုံးမှာစူမီမာဆင်ဒိုအီတာရှိမတ်တဲဆိုပြီးတော့သွားပြီးတော့အမှားသုံးတတ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ situation ဘလို့အခြေအနေမှာသုံးရမလဲအာရီဂါတိုကိုဆိုင်မဆိုရင်သူ့ရဲ့ pair words ကဒိုအီတာရှိမတ်တဲ
Arigato gozaimasu, doi itashimashite. Era ga ro thank you soin doi itashimashite ya you're welcome sore adebe pho saung ma de. Ara ja mulu myama lo ya ba de lo janaru atin twa jet lite kha ma sumimasen tu mya ko taung man ne kha ma le doi itashimashite lo twa pyo mi tet bare. Da ga le janaru ba da pyan so chin ko mi kho de kha ma phit paw la de ama a thong nong ta khu phit bare. Now, vocabulary rejected kama, no? Vocabulary rejected kama, general phrase, lady, particle, noun, a particle, a verb, ye, o, to a bit of jataga, a gang zone pipare. Example, apes, or no, general, saga shimasu, go general, miamalu, shadi, so be your jacabare. Obino, or interview, remarkalia, blue pijales, or, midazu represent shajines, okane, who sanga shimasu, so be your toabido. Don't meet the day, bono, or Ukane or Sangashimas, or rather, say the Matapas and Share, bono, or a person share is on Ukane or Sangashimas, Mahopene, Ukane o Kasegimas, Luto Mare, Ukane o Kasegimas, Luto Mare, or Bada Piansojin, a jam, a me who vene, genoro, do a noun, a verb, ne, a dwelly, Ujadaga, a gowns on Pibare. Hope you know. Now, who are a ballet or dictionary or domino general Zagaloni or Share? Aragole Kunaroma, Sakashi mask, college and Roga, sharp with the low, Jacket the low, Shirabe mask, Suragole, sharp with the low, Jacabare, Ero Sangashi mask or Aramadu bono, Logene, Hoshi mono, Sangashi mask la, Nakunaru mono, Sangashi mask la, Suragale, Kanji at a cargo edit. No, Ero, not who are Jaro, Google mask share, Shirabe mask. Shirabe mas jar of Yau de Jesse, Logan and Jesse, Sharam, Hope, and Age and Orua, English Arnes on a general such loader. No go Logan and vocabulary at all, no, the cuckoo, no, Kayduare, Kamabe, general such loader, la, hoodery, no booking low pood, general, Shirabe mas, Songs and Sissi, Bido, no, a mew mew, such loader, how Shirabe mas look over it. Around the Shirabe mas go general Shadi, so Bido, Tuabido, Mabido, don't debare, and a Shirabe mas, the ballet, so G shode, Shirabe mas. No, a dictionary ma, sharp with it, such loader, so re, a don't know go, Drebido, Jetemare. So, dinner or general, the Bada Pianso Jango, me call no RGB or general, a don't know ne, situation a chain near ma. A don't know, margin a jango, then sabido rapibare. Along went to Bamada's gamma to send Mimiro at Uaja, Emma Miao, Gante Ponanja Bazi. Along Jesu de Mare, Gandon Nilipibazi.